ယနေ့သာသနာတော်နှစ်2566ခုလူတော်ဟာကောဇာသက်ကရ1384ခုပြတော်လဇန်10ရက်ကရသက်ကရ2002ခုနှစ်ဒီဇင်ဘာ31ရက်မော်လမြိုင်မြို့တောင်ဝင်းကလေးမာစီသာသနာရှိတ်တန်တတိမုခဓမ္မတော်ကြီးထွန်း၌သတိပ္ပံတရားတွေကိုကြိုးစားအထုတ်နေကြကုန်သောယောဂိတရဆန်တရားနာပရိသတ်ပေါင်းသူတော်ကောင်းတော်အားဦးဇနဒီနေ့မတ္တဒါနဓမ္မဒါနဖြစ်ဖြင့်ဖြောင့်ဝေပြည့်လို့မဲ့တရားတော်တွေကတရားတော်ကတော့ဦးဇနပရိသတ်သဘောပဒေသနာတော်တွေကဘဝကြောင့်ဇာတိဖြစ်ပုံတရားဒေသနာတော်ဗတ္တရားပါတယ်လေတို့တရားဒေသနာတော်ကိုဟောကြားမည်ဖြစ်ပေတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထတော်သဘင်ညိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဥသောဗြဟ္မရှိကုန်ကြအောင်သို့ဘုဒ္ဓသောဘဂဝါဘောဓာယဓမ္မံဒေသတိဘုဒ္ဓသောဘဂဝါဘောဓာယဓမ္မံဒေသတိဘုဒ္ဓသောဘဂဝါဘောဓာယဓမ္မံဒေသတိသောဘဂဝါကျွန်ုပ်တို့မြတ်၏အာထကုခွေရာအစစ်ဖြစ်တော်မူသောထိုမြတ်စွာဘုရားသည်ဘုဒ္ဓသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်တော်မူပြီးသည့်ဖြစ်၍ဘောဓာယတတဝအမြာကျွန်ုပ်တို့အားလေအလားတူပင်သိမြင်ကြပါစေရန်ကြောင့်ငါဓမ္မံသစ္စာလေးတန်တရားမံကိုတေတ္တိကရုဏာရှိသောပညာအားဖြင့်ခေါင်းစွာမဲ့သွေးဟောကြားတော်မူခဲ့ပါပေ၏ဓမ္မဂုဏ်တန်သတ္တထင်ရှားတော်မြတ်စွာဘုရားကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်လို့ဆိုရတဲ့ယောဝေရဏသင်ညာသင်္ကာရဝိညာဏဟုငါဝကန္တသူငါသဘောကြောင့်နှုတ်တော်သည်ဝန္ဒီဝန္ဒာမတရားဟောတရားနာပေးရန်ကွာ၍ချမ်းသာအမှန်နိဗ္ဗာန်ရောက်ကြောင်းဆုမွန်တောင်းကယုတ်သိစွာရှိကုန်ကတော့ကြပါကုန်၏မြတ်စွာဘုရားမြတ်စွာဘုရားဥဇောပရမတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုရှိခိုးပြီးတဲ့နောက်ဝိနည်းတတ္တဝါပေါင်းတွေကိုမေတ္တာဓာတ်တွေဖြန့်ဝေကြအောင်ဆိုအဲ့လိုမေတ္တာဓာတ်တွေဖြန့်ဝေတဲ့အခါမှာဥဇဏောဘုဒ္ဓနေကြမေတ္တာပုစာပိုင်းလေးတွေကိုတန်ပြန်ညီညာရွတ်ဆိုခြင်းဖြင့်ဘုဒ္ဓကြရအောင်မြေပြင်တကွင်မှာနေထိုင်ကြရတယ်အရဝအမြချမ်းသာစေဘိကင်းပါစေဆုချွေတောင်းလို့ပြေပြာပေါင်းဝေးကြစေကောင်းကျိုးလိုရာမန္တမြတွေရေကာတာတိုင်းပြည့်စုံစေအရာကဗုဒ္ဓဟောကြားမေတ္တာထားပါတဲ့တံပါပဲရေပြင်းတခွင်မှနေထိုင်ကြတဲ့သရဝအမြချမ်းသာစေဘိကင်းပါစေဆုချွေတောင်းလို့ဘိဗျာပါဝေးကြစေကောင်းကျိုးလိုရာမန္တမြတွေကျေကတာတိုင်းဖြည့်စုံစေအရာကဗုဒ္ဓဟောကြားမေတ္တာထားပွားတဲ့တံပါပဲကောင်းကင်တခွင်မှနေထိုင်ကြတဲ့သရဝအမြချမ်းသာစေဘိကင်းပါစေဆုချွတ်တော်လို့ဘိဗျာပေါင်းဝေးကြစေကောင်းကျိုးလိုရာမန္တမြတွေ
ยะกาตะไรปิสงเสเอรากาอจเมตตาทาวาเดตัมภาเวมาสีตะควะมานิไทญะเรตะระวะอะเมชันทาเส Begin Banse Sujetaulo Bibiabawe Chasi Pounju Loyam Bandamia Dwi Yuega Tarain Pisomze Eraka Buddha Hoja Betata Wade Dambavi มอลเมยตะควินมาณิไทญะเรตะระวะอะเมียฉันทาสิภิกขะวาสิสุจเวตังโลปิปยาบังเวจาสิเวกาตะไรปิสงเส เอราคะพุทธะหอจะเมตตาทาปวาเตตัมภาเวเมียนปีตะควินมาณิไทญะเดตะระวะอะเมียฉันทาสิภิกขะวาสิสุจเวตังโลปิปยาบังเวจาสิ ก้าวจุโลยามันตะมะฤยเวกาตะไรปิสงเสเอราคะพุทธะหอจะเมตตาทาปาเรตัมภาเวสาธุสาธุสาธุ အလာဒယကိတရောစံတနာပရိသဘောင်တော်ကောင်းတို့သည်မိမိတို့ချမ်းသာသောဣရိယာပုံများကိုပြောင်းထိုင်လို့အာယုန်တစ်ပါးစိတ်မသွားဘဲနဲ့တရားတော်ကိုယိုယိုသေးသေးလေးလေးစားစားဖြင့်နာယူမှတ်သားနိုင်ကြပါပြီ။ယနေ့ဥစ္စာနှဟောကြားပေးမယ်တရားတော်ကဘဝကြောင့်ဇာတိဖြစ်ပေါ်ဒီပရိသတ်သမုပ္ပါဒေသနာတော်ကို ဟောကြားခင်မြတ်စွာဘုရားအဲကျေးဇူးတော်ရှင်မာဇီဆရာဖျားကြီးရဲ့ဆောင်ဖို့လင်္ကာလေးဒါလေးအားလုံးချီးကျူးစွာပူဇော်ကြအောင်ဆိုအမံမတ်သွားအမမြင်ကအဝိဇ္ဇာကြောင့်ချမ်းသာလိန်တို့ရည်မြော်ကိုလျက်သုံးမျိုးမှုကံပြုစီမှန်၍ဝိညာဉ်တွေ့စ นายกกัลยะ6อายตนะภัตตะ6ภาเวรณะจตนา6ตันอุปาทานะผิยะอะจังกันเสลาวยโสกังบวะผิยะปัญญาโอกาเตยปุวะสเวเนโอจวยโกนวะ စေမချမ်းမြဘူဝရယာတိလုံးဝဆင်းရဲစုတာတိဒါကြည့်စရောကျမကြည့်စရောပြကြည့်ရဲ့ပရိသတ်သမုပ္ပါဆောင်ဖို့လင်္ကာလေးတွေပေါ့အဲ့ဒီဆောင်ဖို့လင်္ကာတွေမှာလည်းအဆုံးပိုင်းရောက်နေပါပြီပရိသတ်သမုပ္ပါတရားတော်ကိုဟောလာတာ ဝါမစုခင်ကလေးကစာဟောလာတယ်။ကြားထဲမှာလည်းနှစ်နာရီတရားလေးတွေကဝင်ဝင်လာတော့မဟောဖြစ်ဘူးအဆက်ကပြတ်ပြတ်သွားတယ်။အဲ့တော့ဦးဇင်းတို့အရင်တုန်းကဟောနေတာဇာတိဘဝကြောင့်ဘာဖြစ်တာလဲဇာတိဖြစ်ပုံနော်။ဘဝဆိုတာဘာဘဝဆိုတာဘာကိုပြောလဲဆိုတော့ကမ္မဘဝဘာဘဝလဲ။ကမ္မဘဝကမ္မဘဝဆိုတာ တိဘေကပါလေဘဝကိုဖြစ်စေတတ်တဲ့ကံနေနော်။
Pago Pisita de Gale. Rigani Abagani Valai. Kuto Ganye, Aguto Ganye, Nadigani Jahombe, Pari Pile. Pawari Pite, no. Pawaja Sadi Pite, Sorene Yama, Sadi. So, you know, Pawata Kuya Asabe. Shima Uzano, a Jonga Pawa, Gamma Pawa. Noga, Sadia, a Jew. Arima, a Jonga, a Jew, Arinaku Jama. Pobaga, Sadi, the Pawata Kuchawa. Dibaga Haga, a Jonga, Diba Pawa. Uzano, a Jonjo lady. She by no alexano quicker baby, no? A good zano deep a wire shima banshi le ubaran she. Ubaran shima, dana she. Ritana ye, ubaran ye, deep a wire. Pa jong le so ye, piss up by a jow, pa jong le, piss up by a jow. Do ye shima she le, wing ye ye. Nan yo ye, tala yerana ye, pada ye, wirana ye, daga pach, parle, pisopa, a jew. Pisopa mago, erima, a jew ne, a jahone, no? Pero uzano could look why yala raga, sarunga jore, winyin na yo, tala yerana, pada, wirana, ta uzano lolose yare, bowa. Uzano ye kana, uzano ye bowa, a good lolose yashi nida, eating abave. Tao a jungava lo cord. The joy yos and no ya. The joa beani ya le, si o jiro basile. Away za ye, then kara ye. No? A raga ba jong le. A day a jiao, ba jong le. A day a jiao. Tazoe, a day got loke, a day got chicade, away za ne, then kara jiao, a goose and no bawa. We ye, nayo ye, da la yarana ye, pada ye, wherena ye sore, lubuaji u, yala, no? Ta ju. Peri a ju bo mave, uzano, a jowni, tassen viro, pielara u, bisoba, and jown lo corn. Peri a jodi aboma, bisoba, and jowni a bari pielale, da na ye, ubara ye, gamabawa ye, da, di boa mave, tabiro, pieti hari. Tadamodu, bisoba, and jown lo piora. Babylon, the Bizoban Wamabe, a yaya tapia nearly. A jounchi, a joshi, some ye, so. The a jound yari chine, now got a jewel, she mave, now got a jewel valet. Sati, Sara Marana, no? That's when to a jound jo lady, I go sending. But now, Poa, Sati, Sara Marana, my pitching, who so ye, the Bizoban, jong over Luamle. Pea mao, horamula. Parile, dana ye, ubara ye, gamma boa. Titonkum of she all. Dana ye, so ye. Nawashi umala, mshido. Nawa machine, naga lame, saramara na sashi de, seri or shibamala, mshido. No, dazo ye. Di nawa, so as I deem a pitching wood and di wamabe, edi dana ubara, gamma boa, mshi on Josiah, mabe. Pelu jual saya malas orang nak kulu ibadat nadi hari atau bicu saya raba, no? Di lu ibadat nadi hari atau lu jual saya, dan nama siapa, dan nama siapa, ubara siapa, ubara siapa, kamera buat siapa, mo, no? Kalau dan nama siapa, surale. Tuara coba mah bolare ayam daging gulai bisu ni mabe, sunai mah eri siapa bolare ayam buat masuk dalam udah nama siapa. Eri dan nama pima, ubara ma pima, ubara ma pima, bawa ma pima, no? Kami ero eri ma. Aku uzeno biora bawa jang sadi pje pung sore niama. Biola rale di jang yali biola rale miama bi. Ero. Pikir baga uzen eri bawa jang sadi pje de sore niama. Pali nesta bi biogele. Di Bawa soren niyama, kama bawa pshete dwe, kutuka akutuka niwe. Yagao yendo kutune akutuka. Di kutu akutuka ni jangwe, erika niye jodhya ni ne, sati sore jodhya yalare.
အဲ့ဒီကံတွေကဘာကြောင့်ဖြစ်လဲရှေ့မှာကြည့်လိုက်ဥပါဒံနော်အဲ့ဒီကံကဘာကြောင့်ဖြစ်လဲဆိုဥပါဒံကြောင့်ဖြစ်တာဥပါဒံဆိုတဲ့ဆွေလံမှုကြောင့်ဖြစ်တာအဲ့ဒီဥပါဒံဒီလေးမျိုးရှိတယ်ကာမဥပါဒံရဲ့ဒိဋ္ဌိဥပါဒံရဲ့သီလပတုဥပါဒံရဲ့အတ္တဝါဒဥပါဒံရဲ့အဲ့ဒီလေးမျိုးထဲမှာဥစဉ်ကာမဥပါဒံအကြောင်းကိုဟောခဲ့ပြီးသွားပြီဒိဋ္ဌိဥပါဒံအကြောင်းလေးလည်းဟ
အတ္တဝါရုပါဒံအကြောင်းလေးဒါလေးပြောအောင်သီလပတုပါဒံကြောင့်ဘာဖြစ်မလဲနောက်ကကာမဘဝနောက်တစ်ခုကအတ္တဝါရုပါဒံကြောင့်ကာမဘဝဖြစ်ပုံလေးပြီးကြတဲ့ဘက်ကဥစ္စံဒိဋ္ဌိပါဒံကြောင့်ဖြစ်ပုံအကြောင်းလေးကိုဟောခဲ့အဲ့တော့သီလပတုပါဒံဆိုတာဘာပြောလဲဆိုတော့သီလအလေးပဲဝတ္တဆိုတာအကျင့်ပဲအလေးအကျင့်ပေါ့အလေးကျင့်ဆိုတာသာသနာတော်မအပအဲမြတ်စွာဘုရားဟောတော်မူတဲ့မဂ်ကင်7ပါးအကျင့်တရားမှာတပါမဂ်ကင်7ပါးအကျင့်မပါတဲ့အကျင့်မျိုးကိုသီလပတ္တလို့ခေါ်တာပဲဘာဖြစ်လို့လဲဆိုတော့နိဗ္ဗာန်ကိုရောက်နိုင်တာဒီမဂ်ကင်7ပါးအကျင့်ပဲအဲ့တော့မဂ်ကင်7ပါးအကျင့်မှာတော့ပါဒီနိဗ္ဗာန်ကိုမရောက်နိုင်ဘူးအဲ့တော့မဂ်ကင်7ပါးအကျင့်တရားမပါပဲနဲ့ကျင့်တဲ့အကျင့်မျိုးဟာဒါသီလပတ္တာပဲပြောရရင်တော့အကျင့်မလို့ပြောရမှာဥပါဒံ၄မျိုးထဲမှာကာမုပါဒံရယ်ဒိဋ္ဌုပါဒံရယ်သီလပတ္တုပါဒံအတ္တဝါရုပါဒံရယ်၄မျိုးထဲမှာကာမုပါဒံကကာမတဏ္ဍာရတယ်။ဈာန်နဲ့သီလပတုပါဒံ၊ဒိဋ္ဌုပါဒံ၊အတ္တဝါဒုပါဒံကဒိဋ္ဌိရတယ်။ဈာန်နဲ့ဥပါဒံ၃မျိုးကဒိဋ္ဌိကြီးပဲ။ပြီးကြတဲ့ဘက်ကဟောခဲ့တဲ့ဒိဋ္ဌုပါဒံဆိုတာလည်းတော့လည်းဒိဋ္ဌိပဲ။အယူမှားတာပေါ့။ဒီသီလပတုပါဒံလည်းဒိဋ္ဌိပဲ။အဲဘလို့ဒိဋ္ဌိလဲဆိုတော့ဥစ္စံတော့ဟောနေကြပါပဲ။ဟိုကကုရဝတ္တိကတုတ်။သေနိယနဲ့ပုံနာတို့နှစ်ယောက်ရဲ့အကျင့်လေးသေနိယဆိုတဲ့လူတစ်ယောက်ကနွားလိုကျင်တယ်ပုံနာကခွေးလိုကျင်တယ်နွားလိုကျင်တဲ့သူနဲ့ခွေးလိုကျင်တဲ့သူပေါ့ဒီလိုပဲမှတ်ထားပေါ့သူတို့နာမည်လေးကတော့မှတ်ရခဲ့အဲ့တော့နွားလိုကျင်တဲ့ပုဂ္ဂိုလ်ကနွားလိုပဲစားတယ်နွားလိုပဲအိပ်တယ်နွားလိုပဲနေတယ်နွားလိုပဲနွားရဲ့အမှုရာမှန်သမျှသူအကုန်လိုက်ကျင်တယ်ခွေးလိုကျင်တဲ့ပုဂ္ဂိုလ်ကလည်းခွေးရဲ့အမှုရာမှန်သမျှအကုန်လိုက်ကျင်တယ်ခွေးလိုပဲအိပ်တယ်ခွေးလိုပဲစားတယ်ခွေးလိုပဲသွားတယ်ခွေးလိုပဲအဝတ်မဝယ်ဘူးပေါ့အဲ့လိုနေတယ်အဲ့လိုကျင်တာသူတို့ဘာဖြစ်လို့ကျင်လဲဒီလိုကျင်ချင်းဖြင့်တန်ត្រာဝဆင်းရဲကလွတ်မြောက်ပဲဒီလိုကျင့်ရင်ကောင်းမွန်တဲ့ဒုက္ခတိဘဝတွေရောက်မယ်အဲ့ဒီထက်ကောင်းမွန်တဲ့ဘဝတွေကိုလည်းရမယ်အဲ့ဒီထက်ကောင်းမွန်တဲ့နိဗ္ဗာန်ချမ်းသာကိုလည်းရမယ်သူတို့ကဒီလိုယုံကြည်မှုနဲ့ကျင့်တာဒါသူတို့အစဉ်ဆက်ဆရာဆရာတွေပြောလာခဲ့တဲ့ဇာကားကိုယုံကြည်ယုံယုံကြည်ကြည်နဲ့သူတို့ကျင့်နေကြတာဒါပေမဲ့သူတို့တွေစဉ်းစားတတ်တဲ့ဉာဏ်တော့ရှိတယ်ပြောရဘာဖြစ်လို့လဲသူတို့ဒီလိုအကျင့်ကိုဆရာသမားတွေရဲ့ဇာကားနဲ့သူတို့ကျင့်လာတယ်ဒါပေမဲ့သူတို့မှာထူးထူးခြားခြားသိမြင်တဲ့အသိဉာဏ်သူတို့မှာမရှိခဲ့ဘူးကျင့်တော့ကျင့်တယ်ဒါပေမဲ့ထူးခြားတဲ့အသိဉာဏ်မျိုးသူတို့မှာမရထူးခြားတဲ့အရင်းနှမိတ်တွေထူးခြားတဲ့ပုံစံမျိုးတွေသူတို့မတွေ့ရဘူးကျင့်တော့ကျင့်နေတာပဲဆရာသမားတွေကိုယုံကြည်ပြီးတော့ဆရာသမားတွေပြောတဲ့စကားတိုင်းကျင့်နေတာပဲအဲ့တော့အလုပ်တစ်ခုလုပ်ပြီးဆိုရင်ဘယ်အလုပ်ပဲဖြစ်ဖြစ်ဒီအလုပ်ရဲ့ပန်းတိုင်ပေါ့နော်ဥစ္စံတော့ဒီမှာဆိုလေဝိပဿနာတရားအထုတ်တယ်မြတ်စွာဘုရားဟောတော်မူတဲ့နေ့တိုင်းကျေးဇူးတော်ကျမ်းမာစီဆိုတော်ဘုရားကြီးတော်ညွှန်ပြတဲ့နေ့တိုင်းဖောင်းတာပိန်တာရှုတဲ့သတိပဋ္ဌာန်တရားတော်သတိပဋ္ဌာန်သုတ်တန်ကြီးကိုအမိပြုပြီးတော့ဖောင်းတာပိန်တာရှုတဲ့ထိုင်တာတည်တာရှုတဲ့ကြွားတာလမ်းတာခြားတာရှုတဲ့အဲဒီမှာသတိပဋ္ဌာန်တရား၄ပါးကာယ ानु ပဒနာဝေဒနာ ानु ပဒနာစိတ်တ ानु ပဒနာဓမ္မ ानु ပဒနာသတိပဋ္ဌာန်တရား၄ပါးရှုတယ်အဲ့လိုရှုမှတ်တဲ့အခါမှာသူအကျိုးတရားဆိုတာရှိတာပဲဝိပဿနာတရားအထုတ်တဲ့ယောဂီတို့ဝိပဿနာဉာဏ်စဉ်လေးတွေဆိုတာရှိတာဒီဉာဏ်စဉ်လေးတွေဖြစ်ရပရမဟုဆုံးနာမရူပလို့ပြိစိတာလို့ခေါ်တဲ့နာယုတ်တွေကွဲရမယ်န
Now, Tassin, a John Jury, Tiam, not the same. Nasa dog another the body, Tiam, now Pipia di Tiam, now Jessin the body, Tiam. I didn't want Navy that Saturday, and we were the Nanya lady, Sense and Tiam. Ta Jodia, we po. Tiluan Muri, Madui Wuzoe, a ching I lend money low. A ching I lend money low, damn or cool low dying, eh? A piece on Dilu. Nee, let me jala. หลบอยู่บ่เนาะบาเพิ่บๆอลุตะคู่มาอโจสรอรอสิยาติมันตีนี่ยาเนี่ยป่มน่ะตรุเสียยะสกาโกตรุยงเนี่ยยงเนาะตรุเจ่นเนี่ยมึงโนดีคุยโลเนี่ยแมคุยโลจิ่นยาแมคุยโลเอยยาแมคุยโลซาแมคุยโลตวาแมโหเตี่ยวก็แลนวาโลเนี่ยแมนวาโลซาแมนวาโลวาโลอ่ะแล้วตรุเนี่ยอ่ะตรุจิ่นตะหลอกอโจเตียบาตะคู่มาไม่อยากเนาะ မရတဲ့အခါကျတော့ဖျားဟိုသူသွားတရိယဥစ္စနောမြတ်စွာဘုရားတရိယဘာဖြစ်လို့တရိယလဲဆိုတော့အဲ့ဒီအချိန်မှာဥစ္စနောရဲ့မြတ်စွာဘုရားကဒီစပုရိတ်တကြုံမှာနာမည်ကြီးနေနော်ဘယ်လိုနာမည်ကြီးလဲဒီသာသနာပြုတဲ့နေရာမှာတော်တော်လေးနာမည်လေးရနော်သူရဲ့တပည့်သားတန်ဃာတွေကလည်းတော်တော်များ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 စွာဖြစ်လာတယ်ကိုယ်ွယ်တဲ့သူတော်ကမာတွေကလည်းများလာတယ် ပြီးတော့ဘေးရန်တော်တွေကဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့ဘုရားကဟောပြဒါတွေဟုတ်သူတို့အတိဒါပေမဲ့သူတို့ဆရာတွေကသူတို့အဲ့လိုပြောတဲ့အတိုင်းစွန့်သူတို့မရှိဘူးမရှိတဲ့အခါကျတော့မြတ်စွာဘုရားစီသူတို့ရောက်လာတယ်ရောက်လာတာလည်းဘယ်လိုပုံစံနဲ့ရောက်လာလဲဆိုတော့ခွေးရခွေးရခွေးလိုလာတာပေါ့နွားနွားလိုလာတာပေါ့ဒီပုံစံနဲ့ရောက်လာကြတော့နော်ဒါနဲ့ဘုရားတွေ့တော့ဘုရားကိုပြောတယ်မြတ်စွာဘုရား တပည့်တော်ရဲ့တငယ်ချင်းကတော့ခွေးလိုခြင်းတဲ့ပုဂ္ဂိုလ်ကတပည့်တော်ရဲ့တငယ်ချင်းကတော့နွားလိုခြင်းတဲ့ဖရာဟိုနွားလိုခြင်းတဲ့ပုဂ္ဂိုလ်ကလည်းအတပည့်တော်ရဲ့ဒီတယောက်ကတော့ခွေးလိုခြင်းတဲ့ဖရာသူတို့အချင်းချင်းအပြန်လာသူ့အချင်းကိုယ်အချင်းပြောကြတာပေါ့အဲ့ဒီလိုခြင်းတာတပည့်တော်နှစ်ပေါင်းများစွာကြာပြီဒီလိုခြင်းချင်းဖြင့်တပည့်တော်တို့ရဲ့ဒီဘဝကနေတည်ရင်လာရကတိကဘာမှမဖ
ti jen lo phya si la me ti lo phya ga da re le nga o ma me ne me lo di me ko ma me ne me ya u that me de na kha me de da re thong kha myaw ja ro phya ma da ro u pyo de belo pyo le e khwe lo jen ne pauko wa khwe lo a pye song jin yin khwe phit ma be nwa lo jen ne pauko wa le nwa lo a pye song jin yin nwa phit ma be ဘာဖြစ်လို့လဲသူတို့ခွေးလိုကျင့်နေရတာဘာစိတ်ပေါက်နော်ခွေးစိတ်ပဲပေါက်မှာပေါ့နော်နွားလိုကျင့်တဲ့ပုံကလည်းနွားစိတ်ပဲပေါက်မှာတခါတည်းကခွေးတွေကြည့်ပါလားကို့မှာအစားတောက်လေးရှိနေပြီးရခွေးတွေလာရင်ပြန်ပြီးတော့ဟိုဖြီးပြရသေးတယ်နော်အော့ပြရသေးတယ်ဟောင်းပြရသေးတယ်အဲ့ဒီလိုပဲသူတို့ကလည်းအဲ့ဒီအမှုရတယ်အကုန်လိုက်လို့ရတာပေါ့အဲ့တော့မြတ်စွာဘုရားကပြောတယ်မင်းတို့အဲ့လိုအပြည့်စုံခြင်
အဲ့လိုမဟုတ်ဘဲနဲ့ဒီအကျင့်နဲ့ပဲသန္တာဝဆင်းရဲကလွတ်မြောက်မယ်လို့ယုံကြည်တယ်ဆိုရင်တိရစ္ဆာန်ရင်လည်းဖြစ်မယ်ငရဲရင်လည်းကြောက်ဒီမှာကျတော့ဘုရားနှမျိုးခေါ်တာဘာဖြစ်လို့လဲဆိုတော့ဒီအကျင့်နဲ့သန္တာဝဆင်းရဲကလွတ်မြောက်မယ်လို့ယုံကြည်တာဆိုတော့အကျင့်ပါကြီးကိုအကျင့်မှန်လို့သူတို့ယုံကြည်နေတယ်ဘာဖြစ်တယ်ဒိဋ္ဌိဖြစ်နော်ဒါကြောင့်မလို့အဲ့ဒီဒိဋ္ဌိအယူနဲ့သန္တာဝဆင်းရဲကမလွတ်မြောက်နိုင်တဲ့အကျင့်ကြီးနဲ့သန္တာဝဆင်းကလွတ်မြောက်ပဲလို့ကျင့်နေမြဲလို့တရိစ္ဆာန်ရင်လည်းဖြစ်ခြင်းဖြစ်မယ်ငြိယရင်လည်းကြာရင်ကြာမယ်လို့ပြောလိုက်အဲ့လိုပြောလိုက်တဲ့ခါကျမှသူတို့ဟာယူကျုံမရနေဖြစ်ငိုကြတယ်ငိုကြတယ်အဲ့တော့မြတ်စွာဘုရားကပြောတယ်အေးမင်းတို့ကပြောတာပဲမမေးနဲ့တပည့်တော်တို့ငိုတယ်ဆိုတာဒီအကြောင်းကိုသိရတာငိုလိုက်တာအခြားကြောင့်တော့မဟုတ်ဘူးဗျာတပည့်တော်ရဲ့ဆရာဆရာတွေတပည့်တော်တို့ကိုလိန်ထားကြတယ်ဒီအကျင့်နဲ့နတ်ရွာဒုက္ခတိကိုရောက်လိမ့်မယ်ဒီအကျင့်နဲ့သန္တာဝဆင်းရဲကလွတ်မြောက်မယ်လို့တပည့်တော်တို့ကိုလိန်ခဲ့ကြတာတဲ့ဒါတပည့်တော်တို့သိပြီးတော့တပည့်တော်ဝမ်းနေပြီးမြည်ရကြတာအဲ့ဒီမှာတို့အမြင်မှန်ရတာเนาะဒါတို့အတွေးခေါ်လေးတွေမှန်ကင်းလို့ပါ
Tadi nama jasa biaga hawa re, tu roti hari hawa ke diri, pokok limau hawa ke re. Pokok limau hawa ke re, hari pokok limau jam jauh ni, tadi cahdua lai, no? Pokok limau, macam hobi re kajar lo. Hari mah, pungna ye, tini ya ye, ni yang lupa jasa biaya, tadana roma. Kukwe sika de. แต่ก็พี่ตอนนั้นก็ต้องมาขันอยู่ตัวเลยปะเอ๊ะแต่บางการรอแต่ยาวการรอตอนนั้นเราเนี่ยก็เว้นไปรอยันพิจารณายันพิจารณาเนี่ยอาจจะไล่ด่านเราสองปัจจัยตัวเลยยันน่าพิจารณาเลยแต่จู่ๆเดี๋ยวนั้นก็พิจารณาเนาะถ้าบางเรื่องเราลอยเงาดีมาพิจารณาการรอตีลับปัตตาอาจจะไม่เนี่ย ที่เจ้ามาอีกว่าที่เจ้ามาเนี่ยเว้ยเจ้ามาเทมีรถที่เจ้าโง่เจ้าชิมีเนี่ยบางคนยาวเลยไม่รู้ถ้าเราว่าเสียงก็เริ่มยาวไม่รู้ยงจีบีรถเจนี่ละถ้าตีลับประดับเปล่าเปล่ารู้ยังก็ตีลับประดับแต่สามมันมีไม่เก่งมาป่าเลี้ยงกับเช่นที่เจ้าโง่เจ้าลูกแต่สามลีบาลเลยมันมีตัวเจ้าเนี่ยเจ้าเนี่ยมาไม่เก่งเช่นบาลเลยมาป่า ไอ้โลกเจียมอยู่ฮะตีลาบดาวเองถ้าจำมั้งโลกไอ้ตีลาบดาวโลกขอเร่ที่อยู่มาเร่เจียนี้เพี้ยแต่ถ้าเราเสียมาเริ่มยาวไม่โลกยงจีบีโลกพิลลุกเตะลุกมันทำยังปาเปียตัวเลยสิโรอุบารันเปียตัวเลยเผาบ้านเลยสิที่ลาบรูปาร์ อะไรอุปาระจาวดีเจ้าฮะเด็กเก๋งมันกันเนี่ยเจ้าเบดีเจ้าเบตอนนั้นเราเสียงก็ล้มยาวไม่รู้ยงจีเนี่ยละส่วนนั้นเนี่ยละได้อุปาระอะไรส่วนนั้นบุญเนี่ยพาลูกเลยดีเจ้าเนี่ยก็เจ้าดีเจ้าเนี่ยก็เจ้าเนี่ยตัวเจ้าน่าสงบแบบเจ้าเลยอาจจะเดียร์เนี่ยเนี่ยสันติภาษาดีเจ้าเลยพยายามคุณน่ากระตุ้นเนี่ยก็หัวเลยบีคุยรู้จีอภิสงจีแบบเจ้าเลยคุยเจ้าเลยคุยสันติบอก นวลบีสงจีนวลเชื่อไหมภาษาดีเลยนวลสาดีที่เจ้าเนี่ยในบางกูจะไม่รู้ยงจีวีโรจีเด็กที่อยู่เพื่อตัวเรื่อยไปเพราะว่านั่นมีอุปสรรคไหนเนี่ยเรื่องสันสาดีเย่เงี้ยสาดีเอ้ยลูกเลี้ยพี่อะไรบ้างจังเลยที่เด็กทูปารันจังไปเนาะนับย้อนในจักรกาลีวัตถุเลือดกุศลอารมณ์จับหัวเลยก่อนขัดยา ก็เลยคดีใหญ่อยู่ยงจีเร่ตุนักกระดาษยังฮะนั่นตาลีเล่ขนาดนั้นอุจจารณ์หัวในวันเลยตุนักกระดาษยังฮะมีสอบพิจัยนอตัวปากาไล่เตะเช่นอันนั้นดาลูจะห้ามอยู่เวอริจิงอริกาลากะมีสอบพิจัยปากคอเลยเลวจุ้ยปอมีสอบพิจัยนอกาเลวจุ้ยเนี่ยไล่เนี่ยเร่ที่ตุนักกระดาษฮะมีสอบพิจัยบอกมาบัจจิโยเวเนี่ย แล้วไปมาคุยโลจันเนี่ยตัวนักการก็เลยคดียาวว่าจริงอยู่เลยแล้วตัวเองตัวเองยงจิมก็รวยนี่เนาะเวทารากะมีสอบพิจัยไว้ยงเนี่ยแต่งงานอยู่เนาะตากีเวนเมนตาพยาตาสุบีโรวงแคมบีโรแต่งงานก็ไว้ยงทาร แต่แม้ดูเด็กจริงอยู่ในร่างกายแล้วไม่อยากเบาเลยคุยโลจันได้ดูก็เลยคดียาวตัวจริงอยู่ละยศพิยาก็ส่งงานตัวเองเนี่ยก็เลยคดียาก็ตัวเองตัวนักการบาลีมีอาจารย์เลยโลเซนจีเรก้าแต่ลูกเป็นตัวด้วยเลยอ๋อที่ก็เลยคดียาแต่ก็ยังหันหน้าปกุเว ยศพิยาโรงารุกามาติงงานนี่เวียดีเลยแต่ไปดีเลยดีเลยที่ก็รักดีอยู่รับป้ามาโมยป้ามาเลยตัวมาไม่ใช่ถ้ามาอย่างนั้นเสียตัวดีโลจีนอยู่ละยศพิยาดาวดีโรตัวนักการเรียนไม่ตากิโกเมนตาพยานลุเลวงคันดีเลยกว่าพยานก็ดีโลพิโอเสียมีอาบาบิโลดีโอดีพิโอดีโลพิโอเลย เมื่อดีก็รักดีเอาไว้มาดีโลสิ่งที่เช่นนี้เรามองละอาเช่นพี่อะไรเนี่ยวันมาดูวันเนี่ยตุ้มยาวอะไรอะไรจะพูดวันมาดูวันเนี่ยตัวอะไรจะพูดสำหรับปาร์ตี้เลย
Rata Pogo Wimadovane. Ludioga, Mahobus, Mahobus, I love it. No. Mahoda, Johnny, or Hot Tender. Just each and live is very long. Mahoda, or Hot Tender. Okay, the Kandiamaho, Trujin, you need a bogo, a bit of joy, Wondo, Bjore, Tender Day, Tamulia seed. Timaduna Kadai Jiva. Do what the Quilo Genau, Gino, really. Piaga, Dobjor, Wondo, Tenio. The Kadiajara, Dariaho. Trujin, you navy, the Paga, Gino, navy, so Mabio Bain, let me yard. Attend Loy Ome, Wondo Re Lutin Ome, no. At a Wondo Re Lutin, I am a Jew. Do I any Wondo Re Lutin be ready Bogomian, do I be your mind at Alagane to my jetty tap you? Radimaduna Gadaji, do a Lutin. Yes, I'm here, the Radapoma, Coraca de Radapoma, Wondo Re Lutin. Ten at the John Leve. Yes, I'll be able to do it. I mean, the music sound well, no? But did you know that using Honey Jam or Jam or Horror Bow? No? But also, take it by the Garia, my song, Webster Dolem. But I did my Biogen Naga, Diga and Biolo Raga, Diva to my level. Quelo, Jin, the Duna Coracadia Boma, Duna Cada, Yahanga, Dobby, Giniora. Giniore. Two genuine Gore Kadiaha, Quilo Gene, Tuma, Soronga Biore, Tisale Valle Madibu, the Radapo, Mabione, Radapo, Yabu, a chin gong dong, Mashivu, Piaga, Lauti Bure, Tamu Biora, the Lapatu Barandra. Eri a chin jump, Eri Gore Kadia, Eri a chin jump, Tule, Tireka, pay out. A duregay from Yangware. Kala Kensika. Tab A Bowan to Yodora Banjole. Do ye a chin mave? D a chinha, a chin man load 10 video to genere. Eddie a chin manga, a chin mamma hobe, a chin my pinny region. Eddie a chin manga leve. Madilo load up a lo biolomia. Eddie a chin my yo, Sunday puny region. Eddie a chin ma alio sabe. Larole, Magone Bundana Yodora. Tabalesra, Tila Patalo Core. Tisa Levale, Madibu. Meganship Male, Mabau. Two Geneva, Meganship Bama Bae. Peloma, Radama, Radapo, Mayanai. No? Tisa Leva Dibos, Wavo. Arago, Palo Collezra. Tila Patu Padan, Locor. Ubara Lemure, Madilla Bru Padan. Elidilla Bru Padan, Jump, Palole. Gani Pieti, Gamaboa. Pagani Lezra. Agudu Ganipo. No, Ericaniane, Joe Bele do Coracadia Ibe Yale, Durgebo Yawar. Zoronga Bonane, the Niagaro. The Gelo, the Ericene, the Rosa Dombezo, Via Hore Dai, Trace and Pien Pieme, Gay Yawsin Yaw. No, Toto Leve, Via Horo Mure, Diarago, Gino Vido, Dana Bonne, when they dread, the Bagaro, Yana Pietuare. No, Da the Labadu Badan Jang. Boha. Tilabadu Badan Jong, Gamma Bawabjete, Eri Gamma Bawajong Babiale, Zadi, Ne Zadi, no Abe Liva Zadi Pia. Babule, a young can go up, Babjene, a gem maha ypien, Tilabadu Badan, Dati Yupien. Rodilabadu Badan Jong da Bawab, Sidney, Magone Bondanari, Yaldava, Yado Aviano, Magado Aviano Bow, Tilabadu Badan, Sogaria, Dati Pien. Dati pi bi so gari ya tu ye sa di ya le kaung ne sa di ma hoto no tilabaru paran chaung phit paung le de law pe tha so now atta wadu paran chaung wadu ku phit paung le pyo atta wadu paran ne atta wadu paran so atta so ra atta wada upadana atta wadu paran so ra ku san no Atta deity ro, atta wada ro wa, atta be apien duru bave. Mimi ye tanda ma, mimi ye kure ma. Amye tiji nere, atta gaung le, wenyen gaung le, atta lebya gaung le, si re lo, yungji ra, ta atta. Kukana kure ma di gaung le ya, amye ran tiji nere, mabiyama siwe tiji nere.
ဲ့လိုယုံကြည်တာမျိုးကိုအတ္တဝါရုပါဒံလို့ခေါ်တယ်ဒီအတ္တဝါရုပါဒံကြောင့်လူတွေဟာဘာဖြစ်လဲဆိုတော့တစုံတစ်ခုကိုမြင်ပြီဆိုရင်လည်းငါမြင်ရတယ်မြင်တာကငါပဲတစုံတစ်ခုကိုကြားပြီဆိုရင်လည်းငါကြားရတယ်ကြားတာကငါပဲတစုံတစ်ခုအနံ့ငော်ရပြီဆိုရင်လည်းငါနံ့တယ်နန်းရှူရတာငါပဲတစုံတစ်ခုစားပြီဆိုလဲငါစားရတယ်စားရတာငါပဲတွေ့ထိပ်ပြီဆိုလဲတစုံတစ်ခုတွေ့ထိပ်ရင်လဲတွေ့ထိပ်တာငါပဲငါတွေ့ထိပ်ရတယ်စိတ်ကူးတယ်ဆိုလဲငါစိတ်ကူးတယ်စိတ်ကူးတာငါပဲဒီလိုလေးငါအနေနဲ့ငါအနေနဲ့ထင်ကြတကယ်တမ်းကျတော့မြင်တယ်ဆိုတဲ့နေရာမှာမြင်ရခြင်းရဲ့အကြောင်းလေးတွေဖះဟောတာတာရှိတယ်လေသက္ကုံစဗတိစရူပေစဥပေစတိသက္ကုဝိညာဏသက္ကုံစမျက်စိကို၎င်းရူပေစအစင်ကို၎င်းဗတိစအကြောင်းပြု၍သက္ကုဝိညာဏမြင်သည့်စိတ်သည့်ဥပေစတိဖြစ်၏တဲ့မြင်နေဆိုတဲ့နေရာမှာတဲ့မျက်စိအကြည့်ရုပ်ရှိရမယ်ပြီးတော့အစင်လေးရှိရမယ်မျက်စိရုပ်မျက်စိအကြည့်ရုပ်မရှိရင်လည်းပဲမမြင်နိုင်ဘူးအစင်းမရှိရင်လည်းပဲမမြင်နိုင်ဘူးမြင်နေဆိုတာအဲ့ဒီအကြောင်းတစ်ခုတိုက်ဆိုင်မှုကြောင့်မြင်တာတဲ့အဲ့ဒီအကြောင်းတစ်ခုသာရှိနေရင်ဈာတဲ့ကဘာရေပဲဒါစီမြင်မှာပဲအဲ့ဒီအကြောင်းတစ်ခုကဒါမြင်ခြင်းရဲ့အကြောင်းပဲဘယ်သူမှဖန်ဆင်းပဲလို့ဘုရားသခင်ဖန်ဆင်းပေးလို့မြင်တာလည်းမဟုတ်ဘူးငါကမြင်တာလည်းမဟုတ်ဘူးသူတို့နှစ်ခုစုံမိမှုကြောင့်မြင်မှုလေးဖြစ်သွားတာပဲထို့တူပဲကြားတယ်ဆိုတဲ့နေရာမှာလည်းအဲ့လိုပဲနားကြည်ရုပ်ရဲ့အတန်ရဲ့နားနယ်ဆိုတဲ့နေရာမှာလည်းနှာခေါင်းကြည်ရုပ်ရဲ့အနံ့ရဲ့စားတဲ့နေရာမှာသိတာလဲရှာကြည်ရုပ်ရဲ့အရသာရဲ့တွေးထိတဲ့နေရာမှာလည်းကိုကြည်ရုပ်ရဲ့ဖုတ္တပလောက်ရဲ့တွေးထိစိတ်ကူးတယ်ဆိုတဲ့နေရာမှာလည်းဦးဇင်းတို့မိမိရဲ့ဒီခန္ဓာကိုယ်ထဲမှာရှိနှလုံးရုပ်ရဲ့စိတ်ကူးအာယုံလေးဓာတ်လေးတွေရှိလို့မြင်သည့်စိတ်ကြားသည့်စိတ်နံသည့်စိတ်စားသည့်စိတ်တွေးသည့်စိတ်ဒါလေးတွေဖြစ်သွားတော့သူအကြောင်းလေးနဲ့သူတိုက်ဆိုင်ရင်ဖြစ်သွားတာပဲမျက်စိဘလောက်အကြည့်ရုပ်ရှိနေပဲစေအစင်းအာယုံမရှိရင်မမြင်နိုင်ဘူးဒါဝင်ပဲငါကမြင်တယ်သူကမြင်တယ်လို့ဖြစ်နေတာအဲ့တော့အဲ့ဒီတိုက်ဆိုင်မှုလေးတွေရှိလို့ဒါလည်းဒါမြင်သည့်စိတ်လေးဖြစ်တယ်ဒါဝင်ငါမြင်တယ်လို့များသောအားဖြင့်ထင်ကြတယ်တဲ့ပရတိအတ္တဝါဒဆိုတဲ့နေရာမှာလူရင်းလေးကဒါပဲအကျဉ်းကြီးပြောရင်တော့အကျဉ်းကြီးရှိတယ်နော်ဒါပေမဲ့လူရင်းလေးကတော့ဘယ်လိုဖြစ်လဲဆိုတော့အဲ့ဒီမှာပြောကျင်တာကစောရုံကဦးစင်းပြောခဲ့တယ်အတ္တဆိုတဲ့စကလုံးလေးဟာအမျိုးမျိုးထွက်တယ်တချို့တွေနေရာမှာအတ္တကိုစိတ်လို့ခေါ်တယ်ဒီမှာတော့အတ္တဆိုတာအသက်ကောင်လေးလက်ပြကောင်လေးဒီအသက်ကောင်လေးလက်ပြကောင်လေးရာမိမိကိုယ်ထဲမှာရှိနေတယ်တချို့ကဒီဦးဇင်းတို့ရဲ့ဒီရုပ်ကိုယ်ကြီးကိုအတ္တလို့ထင်ကြတယ်ဘောင်းတော့ဒီရုပ်ကိုယ်ကြီးကအမြဲတမ်းတည်ရှိနေတယ်အမြဲတမ်းခိုင်ခန့်နေငယ်တုန်းကရှိခဲ့တဲ့ဒီရုပ်ကြီးတဲ့ခါလဲဒီရုပ်ပဲဒီစိတ်ပဲဒီလိုထင်တာ哦တချို့ကရုပ်ကိုယ်ကိုအတ္တလို့ထင်တယ်တချို့ကအလုံးမဟုတ်ဘူးခံစားရတာကိုအတ္တလို့ထင်ဒါပေမဲ့တစုံတစ်ခုကိုခံစားပြီးကောင်းတဲ့အာယုံဖြစ်ဖြစ်မကောင်းတဲ့အာယုံဖြစ်ဖြစ်ခံစားရတယ်ဆိုရင်အတ္တငါခံစားရတာခံစားရတာငါပဲခံစားလိုက်ရတာငါပဲဒီလိုထင်တချို့ကြတော့တင်ညာမှတ်သားမှုလေးမှတ်သားမှုတင်ညာလေးဟာโอ้อดีตก็ผิดเกเรเจ้าญาติเลยคู่ฉินนี่งามัดมีดาเวมัดมีดางาเวงาก็เวมัดมีดิโลถินเลยดาลีอ่ะบาแล้วสรอกดิอัตตะกองนี่อ่ะอเมชินี่ดิโลถินโอ้งงๆตรงก็เจ้าญาติเปลี่ยนพี่တော့มัดมีนี่เลยสรอกดิอัตตะกองนี่อ่ะมัดมีดิเลยโลเวถินจ๋าน่ะอุซันโนกายกันวสีกันมโนกันကိုယ်နဲ့ပြုတ်လုတဲ့အမူအရာတွေနှုတ်နဲ့ပြောဆိုတဲ့အမူအရာတွေစိတ်ကူးကြံစည်တဲ့အရာတွေအကုန်လုံးဒါတွေကိုလည်းငါပဲလုပ်တယ်လို့ထင်ပြောတာဆိုတာ
ลูกดากายนาตุยราจานากงกงบ่อยเมียนาริจาราริยอกงลงดาริยางาก็ไปลุเตโลเจนถ้าบ่าวอยู่เปียวเลยติงหาราก็อยู่ติงหาราก็อยู่เปียวเนาะหัวเลดีไลดาเลดีไลโหเจ้าญาเลดีเรดีเจ้าญาเลดีเรซุเรเนี่ยไปงาไปตีเรตีรางาไปโลดีโลเจนเด้ เพราะฉะนั้นดีขันธ์ห้าบารูปขันธ์วิญญาณขันธ์ดิเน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 ขันธ์ห้าบารดีขันธ์ห้าบารกูอัตตาลุตุรุเทนเนเทนเดอดวัจจังเบดีอัตตาลีดีอัตตาลีก้าเบอเมียดีชินีเรขันธ์กูเรมาดีอัตตาลีก้าเบข้าวสุขุตมยาโกขันธ์สานีเรเด็กเอลุดีอัตตาลีมิชิเบขันธ์สานัยมาเมเลดีอัตตาลีมิชิเบขันธ์สามุจราเมชิโรตัวตัวดิลุ มาตามบุตรเนี่ยสุรเลยมาตามในนาดีอัตตาลีสิโลอัตตาไม่ใช่มาบ้านไหนเราชาวมุกกายกับกูเนี่ยเราชาวมุกนู่นเนี่ยเบี้ยวสมุสิ่งใดจะสิมุถ้าเลยอัตตาสิโลลงไหนอัตตาไม่ใช่มาลงไหนที่เดี๋ยวสุรเนี่ยมาเลยอัตตาลีสิโลอัตตาไม่ใช่มาดีไหนถ้าตัวดีตัวดีโลอยู่สักแต่ถ้ามันดีอัตตาเกาหลีอะที่ว่ายุโกจีอะที่ตัวบีส่วนอัตตาเกาหลีอะที่ขันอากูเรนี่ทวีโลอาชา ขณะก็มาพยองวาเรติโลยูซาอัตตาวาราติโลเบียร์ไอ้ที่รออุจนุอะคุวิวัฒนาชุนนี่เลยยกิโรอันนี้เนี่ยจีเมสเวที่อัตตาเลียอเมียตินี่เลยเอียสุราที่เกิดสีลาสุราไม่ใช่เนาะสีอะไรไม่ใช่ตากูรันเจนี่ลาเวเปียมาเมียมยังแข่งกันนี่ลาไม่ใช่ ชุมมามูอากงเลติเลชุเลติเลชุเลติเลเวอดีญาณเนี่ยพูดถึงตัวนั้นเลยวิปัสสนาญาณเนี่ยยินดานลาเลติเลเบย์ยามาใครมีรามิชิวเชื่อบ่ไปหรอเชื่อตัวอะไรอายาเรจิเวน้าไปถ้าไปญาณเนี่ยยังเห็นเชื่อดาวมาดูยารูเชื่อดาวเรจิเวดูนี่ยาเบย์มาเลยตัวรูปย่อเลยอัตตาเนาะป้าพามิชิวถ้าอุจนะยกิเรนี่เนี่ยดาติบิดา เราดีมาอุ้ยเนี่ยอาจจะว่าเราจะลองเลี้ยวเพื่อจะเพื่ออะไรข้าจะรอที่อะไรจะพบบ้างหรือเปล่าตัวอะไรเราอยู่ซาร์เลยอะไรหรอที่อาจจะกังเลียไม่มีขณะกูเรามาขันซาร์เรมาดาร์เรตีเรลูกซาร์เรอากงลงตัวก็ไปลงในร้านหรือตัวก็อยู่ซาร์เรอัดจวดที่อาจจะกังเลียไม่ได้ไม่จีไม่เบียสีเป็นเนี่ยดีว่าขณะกูยี่ห้อ ตีตัวไปดูดิเขาขนาดกูสูนับว่าขนาดกูพยองมีขันซาร์เลยหรอที่เราอยู่ซาร์เลยตัวฮะอะไรอัตตาวาจุปาดันเจ้าพาเราเลยกูดูเรื่องเราเด้อกูดูเรื่องเราเด้อการเรื่องเราเด้อบ่กูดูเรื่องกูดูพี่แม่กูดูเรื่องกูดูพี่แม่เออที่บอกว่ามาที่อัตตาลีกางกางขันซาร์บ่ด้วยกางนารีเราได้สิ เนาะนับว่ามากางกางขันซาบูด้วยกางนาฬิกาได้สิทำไมกางนาฬิกาได้สิมาบ่เนาะมากางนาขันซาเนี่ยเลยตัวที่อาดาเวขันซาราเวตัวกางนาฬิกาไม่เข้าเนาะแล้วพี่ลูกรักอะที่อาดาวาดูบาดันลูสเวลันเดสเวลันจังตัวรุ่ยอะที่อาดาลีกางกางขันซาบูยาด้วยที่ว่าขันซาบูเวพี่สิ่นับว่าขันซาบูเวพี่สิ่ปารีเล่าเลย การนี้เล่าเพื่อเด็กการมาบัวเล่าขอเรื่องกุฎกันอังกุฎกันนี่เล่าเย็นขันบาลเลยอาจารย์วาดูปารันเจ้าที่อาจารย์วาดูปารันเจ้าบาลเล่าเลยเย็นขันเนี่ยที่อาจารย์วาดูปารันเจ้าการนี้พี่ยังเล่าเด็กที่อาจารย์วาดูปารันเจ้าเป็นการนี้พี่กูน่าไปเลยเรื่องการนี้อาจจะเป็นเรื่องขนาดเราสรุปง่ายๆว่าจะดีย่าล่ะซาดีย่าเลยน้องก็จะรำรำน่าสุราลารอราเว แต่ยังคันโกก้าอาจจะว่าดูปัจจันลักษณ์ก็เลยที่ดีพี่เด็ดด้วยที่ที่ก็จำจุบีด้วยลูกเด็กลูกมันจะมีอาการเลยเว้ยพับพี่ตัวเลยสิรอการนี้พี่ตัวเลยกามาบัวรีพี่ตัวเลยเนาะไอ้กามาบัวมาลูกเด็กไอ้กันลูกเด็กเนี่ยมาเก้าหน้ากันเก้าหน้าเก้าหน้ารีเลชีเลยเนาะมาเก้าหน้ารีเลชีเก้าหน้ารีส่วนเก้าหน้าบัวยามาบัวถ้ายานไหนมาเลยเนาะทับีเม คุณต้องได้ปริศนาตัวแบบเดินนาร้อยยะสาธิยาลาวิเศษนอกจากรามรณาสุเรตุการ้อยไม่ยาวลาสวยยาลาเร่
Ta atta wadu paran jang pshipong li. Atta wadu paran jang pshipong li. Papshilu lezro, atta wadu paran ga ku kaungsa po dwa pe li. Pyo ano, ku kaungsa po dwa jida. Ku chelo po, no? Atta wada damari ga, miyadho apie ku chelo lo pyo am. Ku chete dwa jang, pa lo le. Ku kaungsa po dwa lo da ve. Allo lo de tema. ကောင်းတာလဲပါမယ်မကောင်းတာလဲပါကောင်းတာပါမယ်မကောင်းတာပါမယ်တော့လောက်တာတော့ကောင်းနေထင်ပြီးတော့လောက်ကြတာလည်းကြီးပါပဲကောင်းနေထင်ပြီးတော့လောက်ကြတာပဲဒါပေမဲ့ကောင်းတာတွေကမကောင်းတာတွေဖြစ်ဖြစ်သွားတယ်ကောင်းနေထင်ပြီးတော့လောက်တယ်ဒီလောက်ကကောင်းနေစင်ပြီးတော့လောက်လိုက်တယ်ဒါပေမဲ့ဒါတွေကသူတို့လောက်တွေကအလုံးမားနေတဲ့အတွက်ကြောင့်မကောင်းတာတွေဖြစ်သွားတာမျိုးကြီးရှိတယ်နော်ဒါကြောင့်မလို့ကောင်းတာလည
အဲ့တော့ဒါရီကဘယ်လိုပုံကိုယ်ကြီးများလဲဆိုတော့အတ္တကိုရှေ့တန်းတင်တဲ့ကိုကိုကိုအများဆုံးချက်တဲ့သူတွေပေါ့များသောအပြင်လည်းကိုကိုချက်ကြတာများပါတယ်ဘုရားလည်းဟောထားတယ်လေအတ္တသမ္မာပေမန္တတိတဲ့ကိုကိုကသာချက်ဆုံးတယ်ကိုကိုချက်တဲ့အတွက်ကြောင့်ပဲကိုကောင်းစားအောင်လို့ဘာလို့ကြလဲချမ်းသာအောင်ကုသကံလေးလုပ်တယ်အကုသကံလေးလုပ်ပြီးသွားတယ်ကုသကံလေးလုပ်ရင်လုပ်တယ်အကုသကံလေးလုပ်ရင်လုပ်ပြီ
ကိုယ်စိတ်ချမ်းသာအောင်လို့ကိုယ်စိတ်ချမ်းသာဖို့အတွက်အတ္တဝါရကိုအခြေခံပြီးတော့လုပ်တဲ့အလုပ်မှန်တယ်များဟာကံနေဖြစ်ပြီးတော့ဘဝတွေဖြစ်တဲ့အခါမှာသရမရဏအစရှိတဲ့ဆင်းရဲဒုက္ခတွေတွေ့သွားတာပဲအဲ့တော့ဥပါရံ၄မျိုးမှာကာမှုပါရံအကြောင်းရဲ့အတ္တဝါရုပါရံအကြောင်းရဲ့ကာမှုပါရံအကြောင်းရဲ့ ဒေတုပါရံကြောင့်ရဲ့တိလပရုပါရံကြောင့်ရဲ့အတ္တဝါရုပါရံကြောင့်ရဲ့ဒီဥပါရံ၄မျိုးလုံးကြောင့်ဥပါရံဆိုတာအလုံးနားလည်တယ်နော်ဆွဲလန်းတာဒီဥပါရံ၄မျိုးလုံးကြောင့်ဆွဲလန်းဖို့ကြောင့်အဲ့ဆွဲလန်းတဲ့အရာတွေကိုဒီဟာလုံးမရမယ်ဒီဟာမလုံးလို့မရဘူးဒီဟာလုံးမရမယ်တတ်မယ်ဆိုလဲတတ်ပါပဲခိုးရမယ်ဆိုလဲခိုးပါပဲနော်ကုသိုလ်လုပ်ရမယ်ဆိုလဲလုပ်ပါပဲအဲ့အဲ့ဒီလိုဆွ
sore dia ipsa tuara. Dah ubaran lima jam sedau, no. Terkadang yang jadi bawa ipsa ara, uzanu. Mengala lu biar jare, u lagi mengala ribo. Dita mengala, tuta mengala, dari jom lepas tadi. Dita mengala zora. Ayong kau tak kuku mienya re soye mengalasi. Ayong kau tak kuku mienya u so eh mien. Makau ne ayong mienya ye mengalam sih diluju sarari. Atang kau ni dia re soye mengalasi dia. Atang kau ni macam u soye mengalam sih diluju sarari. Loka mami sih ulah soye sih de. Tapi soye ya, oh nabi mesi layda. Mienya lah, no nabi mesi layda. Jadi jauh layda, no. Tersebut jauh lebih. Oh dia dah ijar aku, nampi makan online dah, jadi makan online dah, jadi mesti lah, dia lalui dia lebih jauh. Jadi ayu sah soalnya ni jauh lebih. Buat aku upis wasi naik. Sati sore dia apa, no? Jadi soalan ni jauh, kama buat, kan ni pih men? Jadi kan ni biro sati sore dia apa pih? Belum bangsa ni ni lezat, uzan lo zat orang ni sih barai, tali dia zat orang ni sih. Oh, seita tambuda zat surah sih dia, no? Seita tambuda zat, uzan lo ye pelawan ye, eri zat ba, seita surah miao kau, tadi yau pih deh. Asyik anak anak tu ye ni, tambuda ni kau ni yau. Tapi dulu ni juga, amusan apa ini yang tungsan jaro, amusan apa ni jaro amusan ni, sandal amusan kor, sandal amusan kor. Tuh apa, ada mungkin jangan gua bana lalu tu, wah, wah ni kare agak,
one a cabia yare a tap. No, eri a tap in yane to a tamu wa jang lo. When ya a kalu hamuri la madiva. Eri ma Turune yoga, you bought tapi or Turia tamu wa jang dakupiate eri a kane, papire woli. Papire kama dioga, mu ye shiba. တကားဝါမှာတော့ပြီးတော့ဖြောပြေတယ်တယောက်ကမြို့ရဲ့မြောက်ဖက်တကားဝါမှာဖြောပြေတယ်အဲ့တော့ကပွဲဆိုတော့မြားသွားပြန်လူတွေဆိုတော့လာကြည့်ကြတာဟုတ်အဲ့ဒီမှာအဲ့ဒီမြို့မှာရှိတဲ့သရေသမီးနှစ်ယောက်ကသူတို့ကမြို့ပြန်ထွက်ပြီးတော့ပျော်ပါအပျော်ပျော်ဝဲစားထွက်တော့ပျော်ဝဲစားထွက်တဲ့အခါတကားပေါက်လေရောက်တဲ့အခါကျတော့အဲ့ဒီစန္ဒာလမျိုးတွေကိုမြင်လို့ဩဒီနေ့ငါတို့သူရုပ်တွေကိုမြင်ရတယ် သူယုတ်တွေကိုမြင်ရတယ်သူပြောဝဲစားထွက်လေပြောရမှာမဟုတ်ဘူးဆိုပြီးတော့အဲ့ဒီနေရာကနေပြန်လှည့်သွားတယ်သရေသမီးနှစ်ယောက်ကနော်သူတို့ရဲ့အမြင်မှာဒီစန္ဒာလဆိုတဲ့အမျိုးရုပ်ကိုမြင်ရတာချက်တိမရှိဘူးမင်္ဂလာမရှိဘူးလို့သူတို့ယူဆတယ်အိန္ဒိယမှာအဲ့ဒါလေးတွေကခုချိန်နေရှိတယ်ခုချိန်နေရှိဟိုရာသီကြောင်းမှာရေဘူးစန်းဆိုတာနော်ရာဇယောက်ဖူးတဲ့သူတွေတိပါလေ အမျိုးဇက်ခွဲပြီးတော့ရေချိုးကြတယ်နော်ဒီမှာလည်းပဲသရေသမီးနှစ်ယောက်ကအဲ့လိုမြင်ပြီးတော့ပြန်လှည့်သွားတယ်ပြန်လှည့်သွားတဲ့အခါကျတော့သူ့နောက်ကပါလဲအချံရံတွေကဘယ်လိုသွားတွေးလဲဆိုတော့ဩဒီသူရုပ်တွေကြောင့်ငါတို့ပြောဝဲစားမှာမပြောရဘူးဆိုပြီးတော့အဲ့ဒီနှစ်ယောက်ကိုဝိုင်းပြီးရိုက်လိုက်ကြထွက်ပြေးရဝိုင်းပြီးရိုက်လိုက်ကြ ตอนเนี่ยตัวเนี่ยเปลี่ยนส่งได้ขาจ้ะรออ๋อမတို့တွေဒီလိုအရိုက်ခံရတာဇတ်ကြောင့်ဖြစ်တာတို့တွေပုံနာဗျမနအယောင်ဆောင်ပုံနာအယောင်ဆောင်ပြီးတော့ပညာသင်ကြမယ်ကွာဆိုပြီးတော့တို့တွေကပုံနာမျိုးအသွင်ယူပြီးတော့တက္ကသိုလ်ပြီးသွားပြီးပညာသင်ပညာသင်တဲ့အခါမှာပညာရှိတဲ့သူတွေဆိုတော့ဉာဏ်ပညာထက်မြက်တဲ့သူဆိုတော့တက္ကသိုလ်ပြီးမှပညာသင်တော့လည်းထိတ်ဆုံးအောင်ရောက်တာပါပဲ ဦးဇနောဘုရားလောင်းကအဲ့မှာဆရာတစုဖြစ်သွားတယ်ပေါ့နော်ဟိုဆရာကြီးအားကိုရတဲ့တပည့်ရင်းကြီးတယောက်ဖြစ်သွားတာပေါ့သူရဲ့ညီတန်ဗုဒ္ဓကလည်းဒီလိုပဲတော်တဲ့သူတယောက်ပဲဒါနဲ့သူတို့နှစ်ယောက်ကနေရာရတယ်တနေ့တော့ပွဲတစ်ခုမှာညီဖြစ်တဲ့အာနန္ဒအလောင်းကဟိုထားပါတော့ဟင်းရီပုပ္ပုတစ်ခုကိုအမတ်တမဲနဲ့အေးအေးမတ်လို့တောက်လိုက်တောက်လိုက်တဲ့အခါကျတော့ คลุกๆๆဆိုပြီးတော့ပါဇက်ကထွက်သွားတာအဲ့ဒါဘာလဲဆိုတော့သူတို့ဟိုဒွန်းစတာသူတို့ရဲ့ဇန်နေစကားကြီးဖြစ်အမတ်တမဲဆိုတော့သူကဇန်နေစကားထွက်သွားတာအဲ့ဒီအချိန်မှာဦးဇနောဘုရားလောင်းကလည်းဟာဒါဆိုရင်ထွေးထုတ်လိုက်ထွေးထုတ်လိုက်ဆိုပြီးတော့နိတ်ကလာနိတ်ကလာဆိုပြီးတော့ဘာလောက်ခိုင်းလဲဆိုတော့ဟိုထွေးထုတ်ပါဆိုပြီးတော့ပြောထွက်သွားတယ်အဲ့ဒီမှာနေအောင်လုံးကပြောလိုက်တဲ့စကားလုံးတွေက
Nam le roha menu bazagari pioni yale. Mere gajra, erima poa, no? Ah, digone lule nive, erima le wine yakan. Ah, let the runny out to be like that. Tabime Sia yaro, drunio ha, torres, or a dide, druniago, Sia yane, jariani, kago, bibiro gay, menu, menu, we, sat, koga, a name you pinned it, dredger. Diluron, nilo meyaro, who, dear menu, yeti, ha, waja, zabiro, sia ye, a jam beach, and neolo, yeti, waja. Yeti will be dorema, ni, diari, ato, nozo, zani, yadovar, no? Rodi zala, pioin, she, ye, de la wetazo, piozenaga, balezro, erima. Data mengalah, no? Di tu yoga mengalah masih u. Di tu yoga mienya le dua jam dulu iba, pihok wajah matpey abu sopiro. Eri lo ayu si le dua jam, balau le. Eri niaga yaja le, naja le. Dari apa le zro? Di ayu jam di lo di lo pihok tuala. Si le le tercuri. ไอ้มาปะซวยเองบาผิดเตญาผิดเตสุบิรอปะกองนี่ไล่ไปแล้วเชิงจอกดาริพ่อดาริยายดาริดาหมูริบ่เอลุป่งสารမျိုးริบ่เนาะဒီမှာလည်းအဲ့ဒီလိုပဲဗောသူ့ရဲ့
ตุยุติอยัยตุยุติဆိုပြီးတော့အယိုက်ခံရအယိုက်ခံရတဲ့အယိုက်ခံတဲ့ပုဂ္ဂိုလ်လည်းနာရောယိုက်တဲ့ပုဂ္ဂိုလ်မှလည်းပါဖြစ်လေအကုသို့ဖြစ်တာပဲအဲ့ဒီကံနေရသူတို့ရောကြိုးပေးတဲ့ခါကျတော့မကောင်းတဲ့ကံနေပေးတာဒါပါလဲဆိုတော့ဒိဋ္ဌမင်္ဂလို့ခေါ်တယ်အယူဆတွေကြောင့်ဟိုဇတ်တော်တွေမြောင်များစွာရှိတယ်နော်ဟိုအလုံးကြဘူးမဲ့တယ်ပါလေကိတဝဆယတိ กีตาวัสสยติဆိုတာဥစ္စံတို့အရှင်မာမောက္ကလံလောင်းဇံယယတိပဲကောင်းကင်ဇံပြန်နိုင်တယ်ဇံနေရတယ်ဇာသမာပတ်တွေဝင်စားနိုင်ဒီလိုယတိမျိုးသီလသမားတွေပညာနဲ့ပြည့်စုံနေတဲ့မျိုးပဲသာသနာပကာလဇံယယတိတွေပေါ့အဲ့ဒီกีตาวัสสยติဟာသူက တဘာတဲ့နေတတ်တဲ့အကျင့်ရှိတဲ့အတွက်ကြောင့်သူ့ဆရာကိုပန်ချပြီးတော့ဒန္တကီမင်းရဲ့မြို့တော်မှာသွားနေတယ်။သွားနေတဲ့အခါမှာတနေ့တော့ဒန္တကီမင်းကသူ့အိမ်မှာသူ့ရဲ့နန်းတော်မှာရှိတဲ့အမျိုးသမီးတယောက်ကိုယာဓုကနေချလိုက်တယ်။ယာဓုကနေချလိုက်။ယာဓုကနေချလိုက်ကြတော့အဲ့ဒီအမျိုးသမီးကလည်းစိတ်ညစ်ညစ်နဲ့စိတ်ပေါပေါနဲ့ဟိုသွားဒီသွားသွားအဲ့ဒီဥယျာဉ်ထဲရောက်တော့ယသိကိုတွေ့တယ်။
Tadwe tui de. Nadi hat de. Gangboma, gangboma. Tava letter. Di yadi yo jang so re tuye sega so any letter. Di yadi tu yo luetin. Tava letter. Data mingle. Kuna bure data mingle. Miera. Nami machi wulu. Yusare rejang. Dibo gugu. Sarunga. Uzano seda da buda zaba de yaknade. Timazaro yakna daram ho. Jadi ye ugong ne go dua biru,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  nanti ni de, dah tu biar malai dah. Tapi macam ni emosi mihha, ajaung alih oswa, dene jaro, minyak piang kore kajaro, dua jaru piang jadwara, oh ngadi jadi oh dilo lalu jadware, lo dua dilo dua. Tane majau now the yan nero, a majidiago, many a yadua, chalai bianyo, chalai de kajaro, sarungam yodami o duame, hey, me yadu bian yara, palo lole, a dilo de lobe, dorema yade wanzi, eri yade yogo, duaviro, the dwe twe, nadi nye, the buri wabiro, comboma, biacha, that's when me yadu bian yama. Eri magale, ara yungi biro, lodebia, lodega, dule yadu bian yara. Taisangian of yoraba, no? Tane, any dime ye, a son of Yama, two bone tallow, a danagi men go right, one yame, a ye can the coop shed. Gijere, two bony ball, the co beji, the mia beji ball. Any man danagi mango, soronga, brohe a majiga, Yadubian yare, brohe majiga, shout there, shemeni, a coot type wego, aunjan la, chonjan la, ha, aunjan nabo, aunjan shemeni, dilo loa me, many a le yonave. A gong long, none of my barriers, city or the gong long, dear Maji Bure and Loya Mesro. Oh, yet the gong bog or gong long, the yawsy, the dreary tweet or later, yet they go long be. I mean, she and diga, the lana mari, pinna ne bizone, yet the dican, eh, pamam shipu. Two or three dollar lulling out between the loom of you. Now so ma. Situji adu jinjure. Every time ye situji a jinjure, jinjure kajara, situji a twiri kajara, same chandao, tu jinjure yadi, ilupsiare. Tana do a dauman, eh, dauman bido, senior de comasi, nyajide, go no dog ten shen len bido, senior deo. Tisa, ucha bido, shimpia, along a dread de bido, dauman mare, quinlo beba. Time, dilo load that dread, same men in de wa. Di luri bawah belu cubiannya yang naik melay, sembaya dalih ro, mungkin bawa lo seduji ka, tahun bandar dua, senya dia biar, seduji dia ngangar ro, bapa macam siapa, ngangar ro alam gua di kan dekun lo de, tapi me nadi ka ro si su ni jare de, nadi ka si su ni jare, taja malu di time biya konanya ni yang biasa lain me tadami di kopi di time biya ni cuadoh. Eri ajaung wo
Majiga, di atau sedujiga, si menjigo tuan sabar le, dah memang menjia mayom. Nane, sorong a sedujiga ro, tadi miri kopi, chandai miri tua tua. Menjia le sedui ma, eh sebuah ma, awmi biro biarlah boli, awmi biarlah ro, naud balau ni ro, kau ngeng a muri jua cale, kau ngeng a muri jua cale. Pramau tuh jual ada mawa jis ro, di mewah macam ni, anjir jis ni, kong lo, tension tu ada. Ada ni jual biro, pas jual itu tepiu muri jual. Tepiu muri jual biro, ada ibu mawa bari jual, pay muri jual. Pay muri jual biro, pas jual itu swing way jalan nari, no jalan nari muri jual, dah itu bidari, pialai dah. ช่วยกูยาร์นายไล่ก็ไอ้เราไล่ก็เนี่ยเลยใช่ไหมก็ลงอพวันเนี่ยเด็กก็ทับบีโร่ยาไล่ด่ากันแล้วเนี่ยโมรีแล้วเนี่ยโมรียาเลยเด็กก็จะรอก็ลงแล้วเนี่ยเด็กทับบีโร่ไปไปแบบแบบเด็กก็เป็นมีลงดีอยู่ไอ้เรื่องน้องมามายาชาไล่ด่าน้องจะเตะโมรีก็ลงพงที่อย่างยาไปไล่ได้มีเด็กก็ลงไปยาวด่า มีจี้เอาอย่างว่านะประตูเปลี่ยนมาแล้วเลยกีตาร์วัสดุเช่นยาตีก็เปลี่ยนมาแล้วไอ้รูปเปลี่ยนมาแล้วป้าจังเลยเด็กชายเมงลาแล้วก็เลยอายุสั้นเจ้าถ้าเกิดยามาลูเรียไอ้รูปอายุสั้นเลยส่วนละมีเทียร์เลยลูกได้จ้ะแต่ในกิมเมดีลูเทียร์ลูกได้จ้ะตัวได้บีเจสี่ยาระ ทาดีเมงลาจอมเจ็ดเด็กชายเมงลาจอมเจ็ดเนาะน้าฉันนอนรับว่าส่งงานจ้าเลยน้าวัดทุเรศกูในเรียบโยต่อไล่เดมอสโซก็เอริยังโอ้ดุยดุยเลยข้าจารอฮะที่นี่อุบิกระหงมีอะไรงาที่นี่เราตากงยามาโม เมียนี่ตัวดีโลดุยยังโง่ตัวนี่เนี่ยเป็นรูตั้มบัดนั่นหมายความว่าตัวยกไปหรือรูตั้มบัดอ่ะที่เกิดแล้วไอ้เรื่องนี้จะเราตากงไม่ยาวเปลี่ยนลายเปลี่ยนจากเราดีฮันเนี่ยเปลี่ยนดุยเปลี่ยนดุยเรื่องข้าจะเราพัลลูเลยโอ้ดีฮันเจ้างามไม่ยาวเลยดีฮันว่าตั้มมาเวสวีดอควีชิวไตล์ล็อตเนาะควีเรียไลท์ควีเรียไลท์เด็กก็จะเราย่าเลยที่เป็นหมดเต็มที่ที่เป็นอะไร เต็มยันเลยเต็มเป็นหัวผมไม่ยาวเอากระปงนั้นไอ้มุสวันนี่วีโร่ยังไงเชี่ยวกูแล้วเนี่ยทูแล้วเนี่ยทูยังไงนาราบอลีแล้วเนี่ยทูเราไม่น่าเว้นเดี๋ยวละเออเบบีชิราลียาวเลยยาวเบบีชิราลีชาราลายาวเบบีชิราทูเราเด็กกันนารอเด็กกันเบบีชิราพยัญชาลายที่รู้เนี่ยยังไงมาเวรนารีเช่นแล้วเอากระคุยเรียเลยโอ้น้าไป นั่นเป็นนั่นเราไม่ก็นั่นอะไรข้าจะรู้ยังฮะโอ้ติงอ่างก็ติมาใช่ไหนเนาะเนาะก็ติงอ่างก็ยงทำอะไรไม่ติดหรอกด้านในติงอ่างก็ลงเจ้าจ่าพี่หรอกมั่วสุว่าเอากันเด็ดด้านในทูนเนี่ยจะตู้บ่ได้จ่าแล้วว่าติงอ่างเรื่องเช่นมาตู้ยังคุยดีกันโอ้ยังฮะเราจ่าลาวีสบุรุษใกล้สาบเลยกูเนาะมั่วสุติดตัวมั่วสุติดตัวยังฮะอพวานีเนาะจ่ามาแล้วเรื่องข้าจะมายังฮะ คุยเรื่องชาวโลกมาโอ้งารู้ตะเคียนของงารู้ใกล้มีอะไรไปตัวคุยเรื่องพี่ของอะไรบ้างเลยเด็กชายเมงละที่พวกกูมีอะไรงานนั้นไม่มาเข้ามือสวีดอายุสั้นส่วนหลังจากที่ยังงูตัวพับเป็นมาเลยพี่มาไม่ตัวเอลูอายุสั้นส่วนหลังนี่เราก็มาชิดเลยคุกเลยชิมาเว่เด็กชายเมงละตัวเด็กเมงละใส่ยังไม่ใช่เลยเนาะ ถ้าเลยดอกดาเมียอะไรเล่าไปท้าซะบ่โอ้ตัวดาเมียอะไรเนี่ยสับปีโรเลยโอ้ก็ตัวดาเมียนี่จะเอาลงจากบุเร่ดูตาหน้าโตสวาลีก็ตัวดาเมียนี่อะดูสุเรตตาเย่โตสุเรตหน้าสุเรตตาเย่โตสุเรตตาเย่ดูตาหน้าดูเย่ตาเย่หน้าเย่โตเย่ดีดังลิกูจ้าดีดังลิกูจ้าเลยจ้าเลยข้าจะรอดีดังฮะมาเก่าเนี่ยนั่นไม่เป็นลูกตุ้งใส่เจ้าเช่นได้ด้วยเจ้าตัวเย่
ပေရင်တက်ကိုတက်တယ်ပုံနာတွေမေးတယ်မေးတဲ့ခါကျတော့လည်းပုံနာတွေကလည်းအာဒါမကောင်းတဲ့နံပါတ်ပဲဆိုပြီးတော့ဘာလို့ခိုင်းလဲရစ်ပူဇော်ခိုင်းနေဘာပူဇော်ခိုင်းလဲရစ်ပူဇော်ခိုင်းတာဘာရစ်လဲဆိုတော့တတတတကရစ်တပတတကရစ်တပတတကရစ်ဆိုတာအလုံးစုံတရားစီတရားစီ မိမာတရားယောက်ျားတရားနွားတရားခွေးတရားကျက်တရားဝက်တရားစသည်ဖြင့်တတ္တဝါတွေအကုန်လုံးတရားတရားစီစုပြီးတော့တတ်ပြီးတော့သူတို့ရဲ့သွေးနဲ့ရစ်ပူဇော်တာဒီရစ်ကိုပူဇော်ဖို့စီစဉ်တာဒါလည်းဒီအတန်ဟာမကောင်းတဲ့အတန်ပဲလို့ယူမမိတဲ့အတွက်ကြောင့်ဒီလိုဖြစ်သွားတာเนาะ ဒါပေမဲ့လည်းအဲ့ဒါကြီးကိုတော့မန္တိကမိဖျားကြီးရဲ့စကားနဲ့တားနိုင်ခဲ့ပါတယ်မလုံမိဘူးပေါ့နော်အဲ့တော့အဲ့ဒီလိုအယူအဆအစွဲလန်းနေကြောင်းလည်းပဲအဲ့ဒီအယူအဆအစွဲလန်းခံရတဲ့သူတွေမှာဘာဖြစ်လဲဆိုတော့အနိစ္စခံရတတ်တယ်เนาะဦးဇင်းတော်စိတ္တသံဗုဒ္ဓဇာမစိတ္တနဲ့သံဗုဒ္ဓတော်အနိစ္စခံရတယ်ကိတဝဇယသိမှာဆိုလည်းကြည့်ပြမားတဲ့သူတွေမှာဘာဖြစ်သွားလဲနောက်ဆုံးငဲကြရเนา
ပါပဲ เนาะ အဲ့ဒါဥပါဒံအကြောင်းပြောရင်လည်းဆက်ဆက်လို့ပြောလိုက်တာပါ เนาะ အဲ့တော့အလုံးကိုချုပ်ပြီးတော့ပြန်ပြောရမယ်ဆိုရင် ကံကြောင့်ဘဝဖြစ်တယ်ဆိုတဲ့နေရာမှာ ကုသိုလ်ကံအကုသိုလ်ကံတွေကြောင့်ဇာတိဆိုတဲ့တရားကြီးရလာတယ် ဇာတိတည်းဆိုတဲ့တရားရဖို့အတွက် ရှိရနေဘာလောက်ခဲ့တယ်ကံနေလောက်ခဲ့အဲ့ဒီကံနေကဘာကြောင့်ဖြစ်လဲဆိုတော့ဆောရုံကပြောတယ်ဥပါဒါနေကြောင့်ကာမှုပါဒါကြောင့်လည်းဖြစ်တယ်ဒိဋ္ဌိပါဒါကြောင့်လည်းဖြစ်တယ်သီလပရိပါဒါကြောင့်လည်းဖြစ်တယ်အတ္တဝါရုပါဒါကြောင့်လည်းဖြစ်တယ်ပြီးတော့ဆောရုံကပြောတယ်ဒိဋ္ဌမင်္ဂလာသုတမင်္ဂလာတွေကြောင့်လည်းဖြစ်တာဒါတွေကြောင့်လည်းဖြစ်နိုင်တာဒါကြောင့်မလို့ဒီဥပါဒါအစွဲလန်းနေ
Uzano, Toraban Boguri, Puruzan Boguri, my Yadwa Pit. Toraban Boguri, my your pit lazway, Toraban Bogu, my lip pit out. Time and Toraban Bogu are a dainty go, a low one baby do I pit it, Tilaburu Baraye, Adawaru Baraye, Dedu Baraye, Dido Guar of Machido, Pasi Nidile, Kamu Baran Jerosi Nidile, no? Kamu Baran of Chen Nidile. Taraban Bogu, Dagargan Boguri, Man, Kamago, Mape Nindibu, Mape Nindide, Kamu Baran, no, Mapche Pulazwe, Pite Kamu Baranga, Belu Kamu Baran Lelo me, Taraban Boguri, Man, Suyeno, Boa, Bo, Temede, Tanali, or through Machiula, Shide. Biro Atama Tabo go down there, Kamu Barali or Machiulazwe, Shide. Arali Ropian Night, no? Hulu Pientan de Tanaji or Maho, through Lojen de. Toraban soin, Dagraga, Naga, Yana, Pitchen, a low sandali. Tau Ubaran, a bioin, Kamubaran, the web yor. Dagragan let a do way, Dagragan let do lama pen, I do. No? Anaga and Jaro, Pari pen, I doll, Erika Mari, do pen, I doll. Pen, I doll, Medrumale, Kamubaran, Lido, Shili, Ludo, Pio Alem. The Kamubaran sura. Tiniama pitching this and out of Yolo Rabo, no? Pitching this and out of Yolo. Puma and Nagan Bogo de are down down Bogleo, Uzano. Oka duje. Oka duje Zora, Nagan Bogo Bailey. Nagan Bogo. Nagan Bogo de Yauka, below down down later, Tuma. Along de Yaga, Mabizo, the Pajan Dile, Ratam Eratapo Jandi. Tiro aradam aradam bogo lojan ne taboli ro tu ma mesi ula soro si ni. Ei aradam aradam bogo down dara le ubaran segane pioin kamu ubaran lu webjo wale me. Tadamu ro tu ma kudo kamu ri laute. Toda bandagaraga naga ni ekon lu ma kudo kamu ri lau dawe. Ei lu laute kama duro bahadwal lu le soye dihaliri wo down dalo lau dawe. Kaumya de Sandari, Kaumya de Hariji Babe, no, Magaunia Hari Rom Hodo. Dati will pay not a duet, Toravani, Toravan the Grammar, Dati Nep, Tatar, Bama Machido. A time at Tabo go down Darari, Boa, down Darari, Dalidos.
นาคังปกโกนาคังปกโกว่าแล้วแต่ตองตองระดับแม่ระดับโกตองตองดูดิสรงงอกกะตุจวยกะพะย่าโหฉอกเตสกาเลยตะคอนสิมนาปะตาหิละปะติมนาปะมนาปะตาหิเนตตะป่วยญะโนป่วย อัลลูโกปิลุตัตตะปุคควะมนาบะเนตตะป่วยญะโนป่วยวัตถุตุละปะติยะเมสสะพะยากะดีโลเตียนเลดิยะฮ้อพูดเราดูดิรอจ้าพูดเลยพะยาเนี่ยแต่เจ้าบ่รู้ตะบี้รอเนตตะวัตถุนี้ชิมพะยาบ่ดูพะยาสิตาตุบาลุดาก็กุตุลุดาเนาะตัวก็บาเรเนตตะเลยตะบี้รอก็อินจิมปันอสัญชีเดหมกหมกดูดิรอเนตตะเตพะยา ไตติปอปอตะลีโกရှင်ยาโกหลุบาเรดาบาเลกุนิตเตเตอุสาหลุดาเนาะตะบี้รอก็ซีปี้เนี่ยย้อมพี่รอจัดตาเลวะตาเฮงโกเลยตะบี้รอตบอจาเลถ้าจังโมดาโอเลရှင်ยาโกหลุบาเรเจ้าสอพยาโอช่องเนาะตะบี้รอก็กะซ้องยั่วซีเปียนจ่อเลโอเลตะบี้รอตบอจาเลพะยาถ้าจังโมดาลีโอเลရှင်ยาโกหลุบาเร ဒီပြီးတော့နောက်စကူကဒီပြီးတော့တားပြွန်ထမြက်လောက်ပါတယ်တလေးထမြက်ဒံပေါက်စွမ်းကိုလည်းဒီပြီးတော့သဘောကျတယ်အဲဒါကြောင့်မို့ရှင်များကိုလူပါတယ်နောက်ကာတိတိုင်းဖြစ်တဲ့ဝတ်စုံဆိုတာတော့အဝတ်ထဲမှာအကောင်းဆုံးအဝတ်ပေါ်လေဒါကိုပြောတာပါပဲနော်ရှင်းတော့ကတော့ကာတိတိုင်းဝတ်စုံကသိကောင်းခုကလည်းအားလည်းတော့ကောင်းတဲ့အဝတ်တွေပေါ်လေဒီဝတ်စုံကိုလည်းရှင်များလူပါတယ်ဆိုပြီးတော့ ဥက္ကသူကျွဲကမြတ်စွာဘုရားကိုအဲ့လိုလျှောက်ပြီးလှူတာအဲ့တော့သူတက်တက်ွယ်အရာလေးကိုသူလှူလိုက်တယ်ဓာတုဘာဝတောင်းတာပြီလှူလေသူလိုချင်တဲ့ရတ္တပဲရတ္တဘုကိုတောင်းတာပြီတော့သူဘာလုပ်လဲဒါနာကုသူလှုပ်လို့အဲ့လိုလှုပ်ပြီးတော့အဲ့လိုကြီးရကျက်တဲ့သူလှူတယ်နောက်သူဒီလုဘဝနဲ့တည်သွားတဲ့အခါကျတော့ဘယ်ရောက်သွားလဲအနာဂါဆိုတော့ တော်တော်ပါတော့ပုံရောက်တယ်ပုံအဲဒီတော်တော်ပါတော့ပုံရောက်တော့သူနောက်ပိုင်းပါပြည့်တယ်ရမ်းနေဖြစ်သွားတာပါတရတ္တမရတ္တကိုရတာဒါနဲ့သူကြားပြန်ရောက်လာတယ်ဘုရားကမေးတယ်မင်းအလိုဆန္ဒတွေပြည့်လာပေါ့လို့ရေးရတာပါပဲနော်ပြည့်ပါတယ်ဘုရားတပည့်တော်လိုချင်တာတွေပြည့်ပါတယ်ဘုရားသူကပါဝင်လိုချင်တာရတ္တမရတ္တကိုလိုချင်တာပေါ့နော်အဲ့တော့ဒီမှာပြောလို့ရရင်ပါလဲဆိုတော့ နာဂံပုဂ္ဂိုလ်တွေလည်းပဲကာမုပါဒာတွေရောရှိတယ်။ဒီကာမုပါဒာကဘယ်လိုကာမုပါဒာလဲလို့မေးရင်သူတို့မှလိုချင်တာကဘာပဲရှိလဲ။ရတ္တပရတ္တပုဂ္ဂိုလ်ရှိတယ်။ဒါလေးကိုတော့သူတို့မတောင်းတအောင်လား။တောင်းတာဒါကိုပြောတာပါနော်။အဲ့တော့ဒီကာမုပါဒာကနေတ္တိ။တောတပံတဂရကံနေကြတော့ဒိဋ္ဌုပါဒာတွေတော့မရှိတော့ဘာပဲရှိလဲ။ကာမုပါဒာရှိတယ်။နော်။ကာမုပါဒာက တော်တော်ပန်ဆိုရင်တော့ခုနကဘဝဖြစ်နိုင်တယ်ဆိုတော့အဲ့ဒီဘဝတွေကိုတောင်းတပါပေါ့နော်တဂရကံဆိုရင်တော့ဘဝဖြစ်နေဆိုတော့အဲ့ဒီဘဝတွေကိုတောင်းတပါအနာဂတ်ပုဂ္ဂိုလ်ကြတော့သူကလွတ်ပြေတော့မလာတော့ဘူးတောတော်သာဘုံပါပဲနေပြီးတော့ရဟနာဖြစ်ပါပေါ့နော်အဲ့ဒါကိုလိုချင်တာဒါပါပဲနော်အဲ့တော့ဆိုလိုတာကဒီဥပါဒံတွေကြောင့်ဘဝတွေဖြစ်နိုင်တယ်အဲ့ဒီဘဝတွေဖြစ်ဖို့ကဘဝတွေဖ
နော်ညာနာဖြစ်သွားရင်တော့အောင်ရှိတော့အကုန်လုံးကျင်းသွားပြီပေါ့နော်အဲ့တော့ဥပါဒါကြောင့်ဖြစ်ပုံလေးဒီဥပါဒါ၄မျိုးကြောင့်ကာမဘဝဖြစ်တဲ့ကာမဘဝကြောင့်ဘာဖြစ်ရလဲဇာတိဖြစ်ရတယ်လူရင်းကတော့တာပါပဲနော်အဲ့တော့ဇာတိဖြစ်ပြီးဆိုရင်တော့ကစရမရဏဆိုတာဖြစ်တော့တာပဲဒါမှဖြစ်လို့မရဇာတိဆိုတာဘဝတစ်ခုရဲ့အစပဲလူဘဝဇာတိပဲဖြစ်ဖြစ်နတ်ဘဝဇာတိပဲဖြစ်ဖြစ်ဒလိစံဘဝဇာတိပဲဖြစ်ဖြစ်အပေလေးပါးဇာတိဖြစ်ချင်တဲ့ဘဝဖြစ်နောက်ကစရမရဏတော့မပါဘူးလားပါတာပါစရမရဏပါရင်နောက်ကဒုက္ခပိတိဘဒုက္ခတမတာဆင်းရဲဒုက္ခတွေလည်းပါတာပဲအဲ့တော့ဘဝဆိုရင်ရသော်ပြရတော့ဘယ်ဘဝမှမကောင်းအကုန်လုံးကဆင်းရဲတာပဲအဲ့ဒီဆင်းရဲတဲ့သဘောလေးကိုမြင်ဖို့ရအတွက်ပဲဒီဆင်းရဲတဲ့
ဒီစင်းရဲဒီပေါ်မှာညီငွေဖို့အတွက်ပဲပြန်လာဒီဒေသနာတော်ကိုခေါ်တာပဲเนาะအဲဒါကြောင့်မလို့ဒီစင်းရဲဒုက္ခတွေရဲ့သဘောကိုစင်းရဲဒုက္ခဒီဘဝတစ်ခုကပဲဘဝဖြစ်ဖြစ်စင်းရဲတွေဒီပဲဆိုတာလေးကိုသဘောပေါက်ထားဖို့ပါပဲအဲ့ဒီလိုလေးသဘောပေါက်ထားတယ်ဆိုရင်ဒီဘဝတွေမှာညီငွေပဲညီငွေလာပြီဆိုရင်ဒီဘဝနဲ့လွတ်မြောက်ကြအောင်အကျင့်ကျင့်ပါပဲအဲ့လိုမညီငွေသေးဆိုတော့လည်းက
ညီငွေတဲ့သဘောလေးတွေဖြစ်လာမှာပါပဲဆင်းရဲတွေကိုမြင်ပြီးတော့ညီငွေတဲ့သဘောတွေဖြစ်လာမှာပဲเนาะဒါလေးတွေကိုသဘောပေါက်ထားဖို့ပါเนาะဒါကြောင့်မို့ကျေးဇူးတော်ရှင်ဘာစီဆိုရာကြီးကလည်းဘဝတွေဖြစ်တဲ့ကမှနောက်ဆုံးသူပါလိမ့်တယ်ဆိုဆင်းရဲအဆုသာဒီဆိုတာတသက်ဆင်းရဲတသက်ပဲလို့ပရိသတ်လုံးကဒေသနာတော်အရာပြောတာပဲเนาะဘဝစာတိသူရှိပြန်လေဆိုတဲ့ဘဝစာတိဖြစ်လာပြီဆိုရင်နောက်ကပါတယ်လေပိုတိပူဆွေပိုရာတွေနာရာတွေဆင်းရဲတာတွေဒါတွေအကုန်လုံးဖြစ်လာတာเนาะကဲဒီတော့ဘယ်လောက်ပဲထားကြအောင်ဆိုတော့เนาะပရိသတ်သမ္မာတေသနာတွေပြီးတော့မှာပါပဲနောက်ပါဆိုတော့သူကအဆုံးသတ်လို့တော့ရပါပြီအကျဉ်းချုပ်ပြီးတော့ဒါလေးပြန်ပြောရုံပဲရှိတော့ပရိသတ်သမ္မာတေသနာတော့ပြီးရင်တော့ဦးဇင်းတို့ဒီတော်ဝင်လေးမာစီကနေတော်ဝင်ပြီးတော့ဆရာတော်ဘုရားကြီးရဲ့စောင်းတွေကိုထုတ်တာ၃အုပ်ရှိသီလဝန္တာ၃ရဲ့တက္ကပညာ၃ရဲ့ဓမ္မဝိဟာရ၃လို့ဒီ၃တော့ဟာကျေးဇူးတော်ရှင်မာစီဆရာတော်ဘုရားကြီးထုတ်တဲ့စောင်းတွေပါပဲဒါပေမဲ့ဆရာတော်ဘုရားကြီးကဒီတော်ဝင်ကလေးရနေပြီးတော့တော်ဝင်ကလေးကိုပူပိုင်ပေးထားတာပါဒီကနေ့ထုတ်တဲ့စောင်းတွေလို့ပြောရပါတော့နော်ဒါပေမဲ့ဆရာတော်ဘုရားကြီးခေါ်တဲ့တရားတွေပါဒါလေးတွေကိုဦးဇင်းတို့အစစ်တိုင်းဟောဖို့တော့စိတ်ကူးထားပါပါเนาะဘယ်တော့ဖြစ်မလဲတော့မသိဘူးဒါပြီးသွားရောကဲဒီနေ့တော့လောက်ပဲထားကြအောင်ဆိုဦးဇင်းတို့ဆရာတော်ဘုရားကြီးရဲ့ဆောင်းဖို့လင်္ကာလေးနဲ့ပဲအဆုံးသတ်ကြစို့အဲ့ဒါလေးတွေရှစ်လုံးပွဲဆောင်းဖို့လေးတွေဆိုကြတော့အစားနေစို့အမံမသွာအမာတိမြေအဝိဇ္ဇာဖုံးကောင်းလုံးမှတ်ခြင်းစေကိုနှုတ်မှုကြံပြုပြောလည်းရဲ့ဝိညာဉ်စနောက်ထပ်တတိရှင်ဝိညာဉ်မျိုးစေစရွေးဖြစ်လည်းရဲ့နာနဲ့ယုံလည်းဥတွဲပါဝဲအာယတနာဖတ်တာပေါ်ခြင်းကောင်းဆုံးညာထံစားမိယောပဲခန်းစားတည်တော့တပ်ဖက်ခင်မဲမြည်တော့ပြူညာကောင်းစားမိခြင်းဝင်စားဆွဲလန်းရောရံပြုလည်းရဲ့နောင်ဘဝဖြစ်ရစာတည်ပဲဘဝစာတည်သူရှိပြလည်းရဲ့ဩတေဘူးဆွဲဟိုကျွဲထုတ်ပြဲကိုယ်စိတ်ဆင်းရဲထန်တဲ့ဘုပဲတို့ဖြေရလုံးဝဆင်းရဲပဲအလတာတော်ကောတာတုတာတုတာတုဤတော်လည်းတရားတော်ကလည်းမသားကြကောင်းသောဓမ္မတော်လားကုသိုလ်ကောင်းကောင်းကစေရနာတို့ကြောင့်အလုံးသောယောဂီတို့ဆင်းကျမ်းနာပိတ္တပန်တော်ကောင်းတော်သည်အကြောင်းကျအားလျော်စွာဖြစ်ပေါ်လျက်ရှိသောပရိသတ်သောဗာဒေသနာတော်ကိုတည်အောင်လာလည်းအောင်ကြံကြံချုပ်ကိုအတော်တကြသည်ဖြစ်၍စေခတိခြင်းရာပြသောဘုနိဗ္ဗာန်ကိုရလို့ရောက်လို့မျက်မှောက်ပြုလည်နိုင်ကြသည်ဖြစ်စေ။ယေရှုခရစ်ရှင်ပါစေခြင်းဗျာ